သခင်ကကျွန်တော်တို့အတွက်တယောက်ချင်းစီတိုင်းအတွက်အရင်ကောင်းမြတ်တော်ဖျားဖြစ်တယ်အာမင်ဆိုတော့ကျွန်တော်ဒီကနေ့မှာယူဆောင်လာတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်နာမည်က Unshakeable Kingdom မလုံနိုင်သောနိုင်ငံတော်ဆိုတော့เนาะကျွန်တော်တို့ယုံကြည်သူတွေကအများသောအားဖြင့်နိုင်ငံတော်နိုင်ငံတော်ဆိုတာကိုတော့ကျွန်တော်တို့အမြဲတမ်းကြားတယ်เนาะဆိုတော့ဖခင်ကကျွန်တော်တို့အတွက်ပြင်ဆင်ထားတဲ့နိုင်ငံတော်ကဘလို့ကောင်းဘလောက်ထိခိုင်ခန့်တယ်လဲဆိုတော့เนาะမပျက်စီးယုံတီမြဲယုံတည်မဟုတ်ပဲနဲ့လှုပ်တောင်မလှုပ်တဲ့နိုင်ငံတော်ကိုဖခင်ကကျွန်တော်တို့အတွက်ပေးထားတာဖြစ်တယ်အာမင်ဆိုတော့เนาะလောကမှာကျွန်တော်တို့ကလူဖြစ်တဲ့အားလျော်စွာကြုံတွေ့ရတဲ့အရာပေါ်မှာမူတည်ပြီးတော့ကျမတို့ရဲ့เนาะစိတ်တည်ရအမြဲတမ်းပြောင်းလဲလို့ရှိတယ်ဝမ်းနည်းတာရှိတယ်စိတ်တကြတာရှိတယ်ကျမတို့စိတ်ပြတ်တဲ့အရာတွေရှိတယ်ဝမ်းသာစရာအရာကိုကြုံမှပဲကျမတို့ကဝမ်းသာနိုင်တဲ့သူတွေဖြစ်တယ်များတော့အဖြစ်เนาะလူကအမြဲတမ်းပြောင်းလဲလျက်ရှိတယ်အဲ့လိုပဲเนาะလောကကြီးကလည်းအမြဲတမ်းပြောင်းလဲလျက်ရှိတယ်ဥပမာဆိုတော့ကျမတို့အမြဲတမ်းတည်တယ်ရာသီဥတုတွေကຫນွေမိုးဆောင်အမြဲတမ်းပြောင်းလဲတယ်စီပွားရေးတွေပြောင်းလဲတယ်เนาะအယံကိုခိုင်ခန့်တဲ့အာเนาะအယံကိုစီကံကြီးတယ်လို့ပြောတဲ့ဥပဒေလောတွေကလည်းပြောင်းလဲလျက်ရှိတာဖြစ်တယ်เนาะဆိုတော့ဒါကြောင့်မို့လို့မပြောင်းလဲတဲ့အရာကဘာပဲရှိလဲဆိုတော့ဖခင်ရဲ့နိုင်ငံတော်တစ်ခုပဲရှိတာဖြစ်တယ်အာမင်သူကเนาะတည်မြဲယုံတည်မကပဲလှုပ်တောင်မလှုပ်တဲ့နိုင်ငံတော်ကိုဖခင်ကကျမတို့အတွက်ကိုပေးထားတာဖြစ်တယ်ဖခင်ရဲ့ကျေးဇူးတော်ချီးမွမ်းတယ်ဆိုတော့အဲ့လောက်ကောင်းတဲ့နိုင်ငံတော်အခြေအနေနဲ့မဆိုင်မဲနဲ့အမြဲတည်တက်နေတဲ့အသက်တာကိုเนาะကျမတို့ရဲ့ဖခင်ကတော့ကျမတို့ကိုမလုံနိုင်တဲ့နိုင်ငံတော်ပေးထားပြီအဲ့လိုမလုံနိုင်တဲ့နိုင်ငံတော်ထဲမှာကျမတို့အမြဲတမ်းတည်မြဲနေဖို့ကျမတို့စိတ်တွေအမြဲတမ်းတော့ဖခင်နဲ့ခိုင်ခန့်နိုင်ဖို့ကဘယ်လိုသွားရမလဲဆိုရင်ရှမသဲအခန်းကြီးခွန်ငွေ24ကနေ29မှာရေးထားတယ်တစ်ချက်ဖတ်ရအောင်เนาะအကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်တည်ရှိသောကြောက်ပေါ်မှတည်သောကြောင့်မပြိုမလဲနေ၏အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားမထောင်ဘဲနေ၏ထိုသူသည်တဲပေါ်မှအိမ်ဆောက်သောလူမိုက်နှင့်တူချောင်းကိုငါပုံပြမည်တဲ့နော်ဆိုတော့ကျမတို့အသက်တာတွေမပြိုမလဲပဲတည်မြဲပြီးတော့နေခြင်းနဲ့ဆိုရင်တစ်ခုပဲရှိတယ်အဲ့ဒါကဘာလဲဆိုသခင်ယေရှုဆိုတဲ့ကြောက်ပေါ်မှတည်မှပဲကျမတို့အသက်တာကမပြိုမလဲပဲခိုင်ခန့်နေမှာဖြစ်တယ်ဆိုတော့လောကမှာနေတဲ့ခါမှာခဏောင်ကတော့ကျန်းစာထဲမှာဖတ်သွားသလိုရေစီးတွေလာနိုင်တယ်လေတွေလာနိုင်တယ်ကျမတို့เนาะအခက်အခဲတွေကြုံတွေ့နိုင်တယ်ပြဿနာတွေရှိနိုင်တယ်စိုးရိမ်စရာတွေရှိတယ်ဖိနှိပ်ခြင်းတွေရှိနိုင်တယ်အဲ့ဒါတွေကတော့ကျမတို့လောကမှာနေတဲ့အားလို့ဆိုတာကြုံတွေ့ရမှာပဲဒါပေမဲ့လို့ဖခင်ရဲ့စကားဖခင်ရဲ့နှုတ်ကပတ်တော်ကကျမတို့အသက်တာထဲမှာတည်နေတယ်စွဲမြဲနေတယ်အခြေအနေအထက်မှာဖခင်ရဲ့စကားကိုယုံကြည်မယ်ဆိုရင်တော့တိုက်ပေါ်မှာစောက်တဲ့အိမ်ကဲသူကျမတို့ရဲ့အသက်တာကမလှုပ်ဖဲနဲ့အခြေအနေအထက်မှာတည်မြဲနေမှာဖြစ်တယ်အာမင်ဆိုတော့အဲ့လိုမှမဟုတ်ဖဲနဲ့เนาะကျမတို့နှုတ်ကပတ်တော်တွေကိုကြားတယ်ဖခင်ရဲ့စကားတွေကိုကြားတယ်ဒါပေမဲ့လို့နားမထောင်ဘူးစိတ်ထဲမှာစွဲလန်းခြင်းမရှိဘူးဆိုရင်တော့ကျမတို့လေလာရင်ကျမတို့ပြဿနာတွေကြုံတဲ့အခါမှာအဲ့ဒီအိမ်ကပြိုလဲခြင်းကိုရောက်မှာဖြစ်တယ်နှစ်ကောအခန်းကြီး1ငွေ20ကနေ22ပါเนาะထိုတခင်မှာဖျားတခင်ဤကတိတော်ရှိသမျှတို့သည်ငါတို့အားဖြင့်ဘုံအတေတော်ကိုထင်ရှားစေခြင်းအလို့ငါဟုတ်မှန်၍ဟု၍၎င်းအာမင်ဟု၍၎င်းဖြစ်သည်တည်းတဲ့ကျွန်တော်ဒီနှုတ်ကပတ်တော်ကိုအယံခွန်အားရနှုတ်ကပတ်တော်ထဲမှာဖျားကျမတို့ကိုပေးထားတဲ့ကတိတော်ရှင်ရှိသမျှအားလုံးကကျမတို့အတွက် yes amen ဖြစ်တယ်အခြေအနေနဲ့မဆိုင်မဲနဲ့ဖျားရဲ့ကတိတော်တွေကကျမတို့အတွက်ဖြစ်တယ်အခြေအနေကတော့စိုးရင်စိုးနေမယ်ဒါပေမဲ့လို့ဖျားကကျမတို့ကိုပြောထားတဲ့ကတိတော်တွေကိုအခြေအနေနဲ့မဆိုင်မဲကျမတို့ကဆွဲကင်နိုင်မှုစုပ်ကင်နိုင်မှုကအရေးကြီးတာဖြစ်တယ်မိသားစုပြောင်းလဲဖို့ကျမတို့ဆူတောင်းလဲအခြေအနေရတော့မဖြစ်နိုင်ဘူးဒါပေမဲ့နှုတ်ကပတ်တော်ထဲမှာဘလို့ရေးထားလဲဆိုငါနှစ်ငါအိမ်သားဖြစ်လေထာဝရဖျားကိုသာဝတ်ပြုမယ်အဲ့ဒီနှုတ်ကပတ်တော်ကိုကျမတို့ဆွဲလန်းတဲ့အခါမှာတကယ်ပဲဖျားကအလုံးလုံးလေးရဲ့တစ်ချိန်ချိန်မှာတော့မိသားစုဝင်ဒီအားလုံးကဖခင်ကိုတည်မှာဖြစ်တယ်။စိစိချက်အဖြေကတော့เนาะအချိန်နေရဘယ်အဆင့်ကိုရောက်နေပြီဘာလုံးမှရတော့မယ်ဘလို့ဆက်သွားရမယ်ဆိုတဲ့အရာတွေစိစိချက်အဖြေတွေကထွက်နိုင်တယ်။ဒါပေမဲ့လို့เนาะကျမ်းစာထဲမှာဗာရေးထားလဲဆိုယေရှုရဲ့အသွေးတော်အားဖြင့်ကျမတို့ကလုံခြုံလျက်ရှိတာဖြစ်တယ်။ကားတိုင်းမှာသခင်ယေရှုထိခိုက်เนาะရိုက်တက်ခံရတဲ့ဒဏ်ရာဒဏ်ချက်အားဖြင့်ကျမတို့ကအနာရောဂါငြိမ်းလျက်ရှိတယ်ဆိုတဲ့အရာကိုကျမတို့စွဲကင်ထားခြင်းအားဖြင့်ကျမတို့ရဲ့အထဲမှာယုံကြည်လျက်အနာရောဂါငြိမ်းခြင်းရကျမတို့အသက်တာမှာရောက်မှာဖြစ်တယ်။တင်းရဲ့မိသားစုဝင်တယောက်ယောက်ကနော်ဆူတောင်းနေရင်းမှပဲပို့ပြီးတော့ဖခင်နဲ့ဝေးတဲ့နေရာကိုရှောက်နေသလားစိုးရိမ်ခြင်းမရှိနဲ့ဖခင်ကဘယ်လိုပြောထားလဲလူမတက်နိုင်တဲ့အမှုကိုဖခင်ကတက်နိုင်တာဖြစ်တယ်။
Amen. Lajau cuma lu sesuai lah ya maga. Yes, Amen. Jadi, no cuma lu aci ni gua mesti ni cuma lu kong ane lo dilu gua piasi gua pihon labu. Mesti ni tahu gua kong ane lo no cuma lu yang sepi pelau sih lewe biao biao. Cuma lu suan sah cuma suan sah ni men. Tapi piaga ni mewong tu mah sih lah jadi. Piaga lu lu mah jadi. Tiap ni tahu gua tiap macam lu ni ni ayat wah piaga lu ni lah jadi. Amen. Tapi cuma lu aci ni dia mah mesti tahu ni. Loka dari ke tu mah hope ni piaga tak kena cuma lu gua tak kini show apa. ไปเตะปีบีก็ช่วยตกท่าพี่เด็กแล้วเจ้าของจมารู้อัตเทมาวุ่นยิ่งน้องกูเสียงปีท่าพี่เด็กจมารู้มัดดัสวันไหนน้องเรียกยารีจมารู้ไม่ยงจีนไหนน้องเรียกยารีอะไรอัตเทมาแต่เช่นตัววุ่นยิ่งน้องก็จมารู้กูพยายามปีท่าเรื่องดีดอริกูสวยแลนซีไหนบุยอันด้วยยงจีเชิงกูมาสามาพี่เด็กอาเมนน้องเฮียชายอาการจีงาเสงาเงี้ยสัตย์มาทุกอดูเลยงาอีนกับบัสกาดีพี่เลยมีจู่มาชีเบงาแทนตัวมาเปลี่ยนยางาอโลกูเปลี่ยนทรงสีมีงาเสกให้ตัวมูไนเอาเลยมี อาเมสุรนะพยากรจมารุกูเปียวท้าบีบีจมารุกูเปียวท้าบีเนี่ยอย่าติงกูเปียวท้าบีเนี่ยนกกระเบิดดอกกูสวยไก่บูเวพี่เด็ดตู้เย็นสกากะเปียวบีเนี่ยอย่าตู้กูตู้เย็นสกากะติงกูเปียท้าเรกดีดอกกะเปรอมาตู้สิวชินีเปียนลามาเป็นหอบผู้ตู้เย็นมูกะเอาบีตาพี่เด็ดแต่จังหวะจมารุกะกดีกูยงจีจวนเนี่ยสลับไปสวยไก่บูเวพี่เด็ดนอสุรถ้าสุยพยากรเนาะลูลูมิโอริกู ตู้เย็นเล่าที่เก่าเนี่ยมันเล่าไหนเนี่ยนายเงินดอกกูวินซีจีเล่สุลูชีเนาะมาเตะแข่งจีเสียเงี้ยติการีโตมาฮีทาร์เอทุกอาคารเอทเปโรรูดีชิงเกย์วีเก่าเงี้ยนายเงินดอกไหนเปโรดูดีตายวีจีมีบ้าแอนนี่หูไม่เช่าจ้าโตตรงเงี้ยเดียวกูขอรอมุยเปโรดูเล่นไหนชาบีมางาแมนสูดีกะตีนูดีเปียงเลยวีตรงเงี้ยแกตัวมาพิลิยงเก่าเงี้ยนายเงินดูมายาวยาจ้า เนาะลูจีรีก็รอกลีรีอยู่เนาะจมารูเปียวไล่แต่เปียวลีเสียเนาะกลีรีอ่ะเส้นสายแต่หูกลีรีอ่ะเตะปีรอกข้าจารอมตีบ่าวน้ำมันเลยบ่าวอ่ะลูเปียวได้ดิแต่แม่ลูจีรีก็เลยหุบไปเนาะจมารูจงด้วยอะไรอะไรมีอะไรเนี่ยข้ามาจมารูเหยื่อองน่าดิวเส้นสายปีรอกที่ฮัสุยเนาะมาพิจารณาดิลูลงมาพิมพ์แม่แม่เนี่ยจมารูก็องน่าดิยังกังเด็ดดิแต่แม่พยายามก็รอไปลูเปียวทาร์เลยส์จมารูกูตั้งเงี้ยแกตุ้งเงี้ยแกตุ้งเปียวเลยสิจนะพี่เด็ก อุ้มมาพี่ว่าแม่สุรุษีจม่าอะมีตาสุรีมาเงี้ยตรงพี่เด็กจม่าอะมาอจีกับจม่าเนี่ยตะคนนั้นนี่กว่าสุรุษตัวกันเนี่ยเอวยาวนี่เลยค่ะมันเนาะชูชินซาตัวชูชินซาเลยจม่าก็กลีสุรุษตัวชูชินมาจุ้ยเฉยมุสุรุษที่ชูชินอันนี้เย็นนี่แหละเว้ยปนเนาะเสร็จมาซาเนี่ยจม่ามาเส้นซาเลยเตะปีอยู่เส้นซาเนาะอ๋อนี่ยังสุรุษเสร็จเดี๋ยวมาเว้ยอะลูกไปชงจีไรแล้วเนาะกลีรีก็ยันพี่เกน่าพี่เด็ก แต่มีเรื่องจะมาก็ยันสุดแต่โนรูเปียวเองตัวก็ยงมาเว้ยฮะงาก็พารีพารีโดมีเปียวเลยฮะมันลงทารุงเอาชิดตาเขาเย็นล่าสุดแต่เดียดูรูมาไม่ชินก็ลีรีก็ยันพี่เกน่าพี่เด็กแต่จำมูลพี่ยาตะเคียงอ่ะตัวเปียวเองเปียวเลยสกาวก็ลีตุงเอเกตุยงใจฉันนะพี่เด็กอาเมน จมารุมีตาสูเนาะแต่เชียงมาลงมาชีเบเนจมารุลงว่าปลาหน้าที่พิจารณาเชียงชีเอริเชียงมาพยายามกับจมารุเนจมารุเนจมารุยังมีตาสูอัดดอกกุพยายามกับอยู่บ่ายอยู่บีเรียกันตีเอควักตีเอมีตาสูเอควักกับเชนทรัลเลยเชียร์ลูกเบียวเรียกคำว่าเชนีเนจีจมารุจมารุเนลงว่ามาพิจารณาแต่เมื่อเอริกดีกูจมารุคุณดีสกายทาราพิเดแต่จมารุเอมีตาสูอัดดอกกับพยายามกับฮงจีกูสลับบีแคนซานียาเรลูกฮงจีแต่เมื่อเชนีเนไม่ใช่ไม่ใส่เมเน พยายามกระดิ่งดอกบัวเชยไหนมายงจีไหนเนี่ยแต่ดาพี่ผู้ยี่จีดาพี่เด็กสุดแล้วเนาะจมาขนาดรุ่งอาเปียวตะลุ่มอยู่โลกามันนี่เลยค่ะมันยี่สิบลีลาไหนเนี่ยลีลาไหนเนี่ยนกบัดดอกเปียวอะไรรอเนาะยันลอยลาเวดีฮารีจงด้วยลายบลูลงมาเลยลุยยันยันเนี่ยตาพยายามยันเนี่ยตากูยาเร่ลูพี่เต๋อลูวิ่งแข่งดีกามะน้องจมารุ่ยแท้ยาชีดีจมารุ่ยเอ็นชินดีกาบ้ามาเราไม่รู้ว่าเดี๋ยวลาบีโรมงนี่ตะลุ่มเว้ เนาะพยายามจะเอาปมมันตัวบีโร่พยายามเนี่ยปูนี้กามะกูรู้เรียกปูสองจีนี่ตัวกูปูบีอพยพตีนตัวมีอยู่เพียงนี้ตัวละอะไรสุยเนาะจะมากูไรเนี่ยอารมณ์เพียบปูเลยอารมณ์เพียบเด็กกามะจะมาเสียกูมีจีเนี่ยเอริยาอาพิจมาเอียงขวายาลาพี่เด็กเอรากาโรพาเลสุโรเชียวแห่งแข่งจีเสียเงยตรงจะชาวมาอีทาราพี่เด็กยิ่งชูการ์เองาอีนายเงี้ยดีอีโลกาเนี่ยมาใส่งาอีนายเงี้ยดีอีโลกาเนี่ยเสียใส่เลยงาดียูราลูดูแลตัวมายาวสีเจงางาอีลูดูดีได้แรงใจเลย ยังคู่มือกันง่ายอีนั่นไงดีอีเดต้ายังไงมาเสียใจกูไม่รู้ดีแต่คิงเยซูล็อกเอาจ้าลาเรียกข้ามาเนาะยังคงอายาเรียกแต่คิงเยซูล็อกเอาจ้าลาเรียกข้ามาที่มาชีเรลูเรนอ่ะล็อกเอามาชีเรพาริเชรีลูริกาทุกคนแต่คิงเยซูก็ตุยนั่งเงี้ยกู
พยาเจ้านี่ตีสร้างมาละตุยนายงานตุยนามเนี่ยยะอ๋อแอมปายาทูทาวมาละลูกตุลทิ้งใจแต่เจ้ามุตคินเยชูตุลนิมิโอส่งเนี่ยพี่หนึ่งใจได้ไหมตคินเยชูก็บอกเลยตุยนายงานก็โลกาเนี่ยมันแต่สายมูเลยอามีแต่เจ้ามุโลกามาใช่เนาะตคินเยชูเนี่ยนายงานกูด้วยเสียมาด้วยมาจะมารู้เลยเนาะကျမတို့ကလည်းလောကနဲ့မဆိုင်တဲ့သူတွေဖြစ်ကြတယ်။ဒါကြောင့်ကျမတို့ရဲ့ကောင်းချီချီးမွမ်းခြင်းဆုလက်တွေကိုလူတွေစီကအယံကြီးမမျော်လင့်မယ်။လောကထဲမှာအယံကြီးမရှာဘဲနဲ့ဖခင်စီကမျော်လင့်ရအောင်။အာမင်။ကျမအာမင်။လောကနဲ့ဆန့်ကျင်ဖို့တော့ပြောတာမဟုတ်ဘူး။ကျမတို့ကကျမ်းစာထဲမှာပါတကယ်တို့ငွေကဲတို့လိမ့်မာပြီးဂျိုးကဲတို့အစိတ်ကင်းဖို့တော့လိုတယ်။ဒါပေမဲ့လူအခြေအနေရဲ့အထက်မှာကျမတို့ကလောကနဲ့မဆိုင်ဘဲနဲ့ဖခင်ကရွေးကောက်ထားတော်သူများဖြစ်ကြတယ်။ဒီကနေ့မှာတော့เนาะကျွန်မခါတိုင်းဆိုရင်เนาะအာကျန်းစာထဲမှာရှိတဲ့လူတယောက်ရဲ့အကြောင်းကိုလေ့လာရတယ်။ဒီကနေ့မှာတော့ပါစတာထန်းရဲ့အသက်တာနဲ့ကျွန်မတို့လေ့လာကြရအောင်။ပါစတာထန်းကိုပါစတာထန်းကဆရာရဲ့အဖေဖြစ်တဲ့ HIM Ministry တည်ထောင်တဲ့ဆရာကြီးဖြစ်တယ်။ဆိုတော့เนาะသူ့ကိုဒီမှာရှိတဲ့လူတော်တော်များများလည်းသိကြမယ်လို့ယုံကြည်တယ်။သူ့အဖေလည်းကောင်းကြီးရကြတဲ့လူမျိုးများစွာရှိတယ်။ပါစတာထန်းကသူက Engineer Profession ဖြစ်တယ်။သူကဖခင်ရဲ့မျက်နှာသားကိုခံရတဲ့သားဖြစ်တယ်။ဒါကြောင့်မို့လို့သူကအင်ဂျင်နီယာဖြစ်ရာကနေပြီးတော့အထက်သားဆက်ယုံမှာသူကဆက်ယုံမန်နေဂျာရာထူးကိုရခဲ့တာဖြစ်တယ်။ဒါပေမဲ့လို့နော်ပြောစရာရှိတယ်ဖခင်ရဲ့မျက်နှာသားရနေပြီနော်။ဒါပေမဲ့လို့ဘာဆက်ရှိလဲဆိုတော့သူကဖခင်ကြိုက်တဲ့အလုပ်တွေကိုပဲလုပ်ချင်တယ်။ဖခင်ဘက်မှာပဲနေချင်တဲ့အခါမှာလူတွေကဲ့သို့အသက်မရှိမဲနဲ့သူနော်ဖခင်ကိုထောက်တော့အပြင်သူလှုပ်ရတဲ့ရွေးချယ်ရတဲ့အရာတွေရှိတယ်။မှာအရက်တောက်ဖို့သူညှင်းဆန်မယ်ဖခင်ဆောင်သွားဖို့ရန်အတွက်လူတွေနဲ့နော်သူရဲ့ထက်ကလူတွေနဲ့သူကဆန့်ကျင်ရတဲ့အရာတွေများစွာရှိတယ်။ဒါကြောင့်မို့လူကနော်လူကိုရွေးချယ်တာမဟုတ်ဘဲနဲ့ဖခင်ကိုရွေးချယ်တဲ့အခါမှာသူရဲ့အထက်အရာရှိတွေရဲ့မျက်နှာသားမရတာရှိနိုင်တယ်။ဒါဆိုမေးစရာရှိတယ်ဖခင်အလုပ်လုပ်တာဘာလို့လူရဲ့မျက်နှာသားမရတာလဲ။ဒါပေမဲ့လို့ကျမတို့ရဲ့နိုင်ငံတော်ကလောကထဲမှာမတည်ဘူး။အာမင်ဆိုတော့เนาะကျမတီးတဲ့အရာလေးနဲ့ဥပမာတစ်ခုပြောချင်တယ်ကျမဆရာကြီးနဲ့တော့အရန်ကြီးအကြာကြီးမဆုံးခဲ့ရဘူးဒါပေမဲ့လို့ဆရာရဲ့တက်တီခံချက်တီးကိုပြန်ကြားတဲ့အခါမှာကျမအသက်တာအတွက်လည်းအရန်ခွန်အားရတာဖြစ်တယ်ဆိုတော့เนาะဆရာတို့ကသူတို့ကိုအထက်เนาะဒီအစိုးရကနေပြီးတော့သူတို့ကိုရန်ကုန်အိမ်မှာရန်ကုန်မှာအိမ်တအိမ်ပြီးတယ်ခုဆရာပါစတာဆန်ပြီးတော့နေတဲ့အိမ်ပေါ့เนาะအဲ့ဒီအိမ်လေးကိုအစိုးရကနေပြီးတော့သူတို့အတွက်ချပေးတာဖြစ်တယ်။အဲ့ဒီအခါမှာကျမနားလေသလောက်နော်သူတို့ချပေးတဲ့အခါမှာတကယ်တမ်းကသူတို့ရရမယ့်အကွက်ကထောင်းကအကွက်ကလေးဖြစ်တယ်။ဆိုတော့အဲ့ထောင်းကအကွက်ကလေးကိုရရမှာဒါပေမဲ့လို့သူ့ရဲ့အထက်အရာရှိကထောင်းကအကွက်ကိုသူကလိုချင်တာဖြစ်တယ်။ဒါကြောင့်မို့လို့သူကမတိမတာလဲလိုက်တယ်။သူတို့အခုနေတဲ့အိမ်ကိုသူတို့ဆရာပါစတန်ရဲ့အိမ်ဖြစ်တယ်ဆိုပြီးသူကစီစဉ်ထားတယ်။ဒါပေမဲ့ကျန်တဲ့အောက်ကလူသားတွေကကြတော့မတိတဲ့အခါမှာဒီအိမ်ကိုသူ့ရဲ့အထက်အရာရှိအိမ်လို့ထင်ပြီးတော့အကောင်းဆုံးတော့အုပ်တေးကြောက်တေးဘီးလက်မီးတွေနဲ့ခိုင်ခန့်စွာစောက်တယ်။ဆိုတဲ့အခါမှာတော့တကယ်တမ်းကတော့သူကအချင်းမကောင်းမဲ့နဲ့သူကလိုချင်လွန်းအားကြီးလို့ထောင်းကွက်နဲ့ဒီဟာနဲ့ကိုလဲလိုက်တယ်။တကယ်တမ်းရတဲ့အခါမှာဆရာကအကောင်းဆုံးတိုက်ကိုအကောင်းဆုံးခိုင်ခန့်ဆုံးတိုက်ကိုရရှိတာဖြစ်တယ်ဆိုတော့เนาะကျမတို့ကတစ်ခါတစ်ခါမှာအော်ငါတို့ရရမယ့်လူကတော့ငါတို့ကောင်းကြီးကတော့ဒီလူစီကရမယ်ဒီအထက်ရာရှိက promotion ပေးမှငါရမယ်ဒီလူကတော့ငါ့ကိုကောင်းကြီးပေးနိုင်ရတဲ့နဲ့ဘာလို့မပေးတာလဲဘာလို့မျက်နှာသားမရတာလဲဆိုပြီးကျမတို့တစ်ခါတစ်ခါမှာစိတ်တက်ကြတယ်စိတ်ပြတ်တက်တယ်ဒါပေမဲ့လို့ဖះမှာနှီးမျိုးစုံရှိတယ်ဒီလူကမဟုတ်ရင်နောက်ထပ်တနည်းဒီလူကမဟုတ်ရင်နောက်ထပ်တနည်းနဲ့ဖះကပေးနိုင်တာဖြစ်တယ်အာမင်ဆိုတော့เนาะအရေးကြီးဆုံးအချက်ကဘာလဲဆိုတော့တုတ်တန်ချံအခန်းကြီး3အငယ်5ကနေ6မှာရေးထားတဲ့အရာဖြစ်တယ်။ထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ကူစားလို့ကိုညံကိုအမိမပြုနှင်းသွားလေရာရာ၌ထာဝရဘုရားကိုမျက်မှောက်ပြုလို့ဒို့ပြုလျင်တင်ဤလန်းခီးတို့ကိုပဲ့ပြင်တော်မူပြီ။ကျမတို့လုံးရမယ့်အရာကဘာလဲဆိုတော့ခါကြတော့စိတ်နှလုံးအကျွင်းမဲ့နဲ့ဘုရားကိုကူစားဖို့ပဲဖြစ်တယ်။ကျမတို့ရဲ့အတ္တတာကို submission ဘုရားအထက်မှာကျမတို့စက္ကအနန္တဖို့ကအဓိကကြတာဖြစ်တယ်။အတ္တတာကိုဘုရားရဲ့เนาะတင့်ကိုဖန်ဆင်းတဲ့ဖခင်တင့်ကိုရွေးနှုတ်တဲ့ဖခင်တင့်ကိုနာမည်နဲ့ခေါ်တဲ့ဖခင်ရဲ့လက်တော်ထဲမှာကျမတို့ရဲ့အတ္တတာကိုလုံးလုံးလည်လည်စက်ကတ်တဲ့အခါမှာတင့်ရဲ့အတ္တတာမှာဖခင်ထားတဲ့ရည်ရွယ်ချက်တွေအလုံးကပြည့်စုံမှာဖြစ်တယ်အာမင်ဆိုတော့နောက်ဆုံးအနေနဲ့เนาะဒီလောက်ကောင်းတဲ့ဖခင်ဒီလောက်ကောင်းတဲ့နိုင်ငံတော်ကိုဖခင်ကကျမတို့ကိုပေးထားတာကျမတို့ကဖခင်ကိုဘယ်လိုစိတ်နှလုံးသားနဲ့ကိုးကွယ်ရမလဲဆိုတဲ့အရာလေးကိုကျမအနေနဲ့ပြောပြရင်းနဲ့အဆုံးသတ်မှာဖြစ်တယ်။ဆိုတော့เนาะကျေးဇူးတော်ကြောင့်ကျမပွဲရတဲ့အခါမှာ UK နိုင်ငံကเนาะအင်္ဂလန်မြို့မှာကျမပွဲယူဖို့သွားတယ်။လန်ဒန်မြို့မှာကျမပွဲယူဖို့သွားတယ်။သွားတဲ့အခါမှာเนาะတည့်ရဲ့အတိုင်းပဲ
လန်ဒန်ဆိုတော့เนาะ Queen Elizabeth ဘက်တို့ဘာလို့ရှိတယ်မျိုးဆိုတော့ခါသူတို့ကအစကတည်းကသူတို့ရဲ့နိုင်ငံကနေမဝဲ Empire တည်ထောင်တဲ့နိုင်ငံဖြစ်တဲ့ခါမှာသူတို့ရဲ့အထဲထဲမှာကသူတို့က pride ရှိတယ်เนาะသူတို့ဟာသူတို့အရင်အာထင်ကြီးတတ်တဲ့စိတ်ကလေးရှိတယ်ဆိုတော့ကျွန်မနဲ့ဇေယျရောက်သွားတဲ့အခါမှာကျမတို့အိမ်တက်အိမ်မှာ home sale လေးတစ်ခုပြုလုပ်တယ်ဆရာရောက်တဲ့အခါမှာသူတို့ကနော်နှုတ်ကပတ်တော်ဆရာစီကမျှော်လင့်တဲ့အခါမှာသူတို့ home sale လေးလုပ်တဲ့အခါမှာဆူတောင်းနေနေ praise and worship လုပ်နေတဲ့ဖခင်ကျမကိုပြောတဲ့အရာကပြောတဲ့အရာရှိတယ်အဲ့ဒီအရာလေးကိုအဲ့တော့ကတော့ကျမကနော်နှုတ်ကပတ်တော်နဲ့တော့မရလိုက်ဘူးဒါပေမဲ့ဖခင်ပြောတယ်ဖခင်ရဲ့စကားကိုကျမရလိုက်တယ်လွန်ခဲ့တဲ့တစ်လကျော်လောက်ကတော့ဒီအရာလေးကိုဖခင်ကကျမကို remind ထပ်လုပ်ပြီးတော့နှုတ်ကပတ်တော်နဲ့အတိအကျပြောတာဖြစ်တယ်အဲ့ဒါကတော့ဘာလဲဆိုတော့ဟေဘေးအခန်းကြီး28:29ထို့ကြောင့်နဲ့ဟေဘေးအခန်းကြီး28:29မှာထို့ကြောင့်ငါတို့သည်မလုံနိုင်သောနိုင်ငံကိုရသည်ဖြစ်၍ခံညာကြောက်ရွံ့သောသဘောနှင့်ဖျားသခင်ကိုလျှောက်ပတ်စွာဝိပုနိုင်ပြီးအကြောင်းယေရှုတော်ကိုဆွဲလန်းချကုန်ဟဲ့ငါတို့ဖျားသခင်သည်လောင်တော်မူဖြစ်တော်မူ၏ဖျားသခင်ကလောင်တော်မူဖြစ်တယ်ဖျားသခင်ကိုကျွန်တော်တို့သိထားတာကဖျားသခင်ကချစ်ချင်းမေတ္တာဖျားဖြစ်တယ်ဒါပေမဲ့လို့ဖျားကလောင်တော်မူလည်းဖြစ်တယ်ဖျားကိုကိုးကွယ်တဲ့အခါမှာကျွန်တော်တို့ကတော့လျှောက်ပတ်စွာနဲ့ဖျားကိုယိုတီလေးမျက်စွာနဲ့ခံညာသောသဘောဖြင့်ဖျားကိုကိုးကွယ်ရမှာဖြစ်တယ်တလောက်ကောင်းမြတ်တဲ့ဖျားကိုကျွန်တော်တို့ကိုးကွယ်ခွင့်ရတာကကျွန်တော်တို့အတွက် privilege ဖြစ်နေပြီကျွန်တော်တို့အတွက်ကျေးဇူးတော်တသက်ဖြစ်နေပြီဖြစ်တယ်ဒါကြောင့်ဖျားကိုကိုးကွယ်တဲ့အခါမှာစိတ်နှလုံးအကျွေးမဲ့နဲ့ဖျားကိုကျေးဇူးတင်လျက်ဖျားကိုယိုတီကြောက်ရွံ့လျက်နဲ့ကျွန်တော်တို့ရဲ့စိတ်နှလုံးကိုပြင်ဆင်လျက်ကိုးကွယ်ကြရအောင်လို့ဒီနေရာကနေအနေနဲ့ခွန်အားပေးခြင်းနဲ့ရောက်ချင်းစီတိုင်းခွန်အားရမယ်လို့ယုံကြည်ပါတယ်အာမင်